အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဘုံရင်းရမှာကစားခဲ့တဲ့ England Premier League ပွဲစဉ်မှာတော့ပေးသက်တွေမျှော်လင့်ထားတဲ့ပွဲကြီးပွဲကောင်းလေးကြီးခဲ့တယ်။ဒါအပြင် Anfield ကတကယ်ကိုစိတ်လှုပ်ရှားရှားချန်ပီယံဖြစ်မယ်လို့ရေပန်းစားနေတဲ့အသင်းနှစ်သင်းရဲ့ထိပ်တိုက်ပွဲအပါအဝင် Premier League စုစုပေါင်း6ပွဲကန်ခဲ့ပါတယ်။အင်္ဂါနေ့ညမှာ Manchester City ရော Chelsea ရောအမှတ်ရောခဲ့တဲ့အချိန်ဒီကနေ့မှာဘယ်အသင်းတွေကရောဘယ်လိုပုံစံဖြစ်မလဲဆိုတော့ပထမဆုံးအနေနဲ့ England Premier League ရဲ့ပွဲစဉ်တွေရဲ့အစောဆုံးပွဲမှာဇက်တိုက်ရလက်တွေစိုးနေတဲ့ pressure တွေအပုံပင်ဖြစ်နေတဲ့ Mikel Arteta ကအင်ကွင်းမှာ Southampton ကိုတကူစီသေးကြတယ်။အင်ကွင်း၄ပွဲဆက်ရှုံးထားတဲ့ Arsenal အတွက်ဒီပွဲဟာတကယ်ကိုအရေးပါတဲ့ပွဲမျိုးဖြစ်သလိုတကယ်လဲသူတို့ကြိုးပမ်းခဲ့တယ်။ဘန်လီနဲ့ပွဲကထွက်အတိုင်းအတာတစ်ခုထိ response လုပ်ခဲ့ပေမဲ့ yet again Arsenal ကစားမတွေကပဲအသင်းကိုထပ်ပြီးဆွဲချခဲ့တယ်။ဒါကတော့ရှင်းပါတယ်။ကစားမတစ်ယောက်ရဲ့မကျူးလွန်တဲ့အမှားမျိုးကနေအသင်းဟာ10ယောက်11ယောက်ဖြစ်ပြီးတော့တေချာပေါက်အခွင့်အရေးတွေ chance လုပ်နိုင်ဖို့ရှိလာတဲ့အချိန် match က growing ဖြစ်လာတဲ့အချိန်မှာတယောက်ရွတ်သွားပြီးတော့ဒီတမတ်နဲ့စောက်တယ်ဖြစ်အောင်မနေကျူပန်ခဲ့ရတယ်။ပထမပိုင်းတိုင်းတာနဲ့ဆောင်းတန်ဟာ chance တွေရတဲ့အခွင့်အရေးတွေလက်ဖန်တီးနိုင်တဲ့ position လဲကောင်းကောင်းဖိထားပြီးတော့comfortable ဖိထားတဲ့ Arsenal သင်းကတော့တံပြန်တိုက်စစ်မှာနီကိုလာဖက်ပြီးအခွင့်အရေးတချို့ရတယ်။ Birmingham တို့ Trainer ကလွဲရင်ပထမပိုင်းမှာတော့ Southampton က outplay ကောင်းကောင်းကစားနိုင်တယ်။အထူးသဖြင့် Theo Walcott ကသူ့ရဲ့အသင်းဟောင်းကိုပထမဆုံးချိန်ကိုသွင်းနိုင်တယ်။ Arsenal အတွက်ကစားခဲ့တဲ့တစ်လျှောက်လုံးသွင်းကို100ကျော်သွင်းထားတဲ့အခါ Southampton ရဲ့သူ့အသင်းဟောင်းကို4ဂိုးသွင်းခဲ့မှုပဲမဲ့ဒီတစ်ချိန်သူရင်ဆိုင်တဲ့အချိန်မှာပထမဆုံးချိန်မြောက်လန်ဒန်ကလပ်ကိုသူဂိုးပြန်သွင်းနိုင်တယ်။ဒုတိယပိုင်းမှာ Arsenal ထောက်ခံရတဲ့အပိုင်းမှာလေသူဟာ big play part of the game မှာပါဝင်ခဲ့တယ်။ဒါပေမဲ့overall အရနောက်ထပ် Arsenal ကစားမတွေရဲ့ discipline performance ညံ့လို့ထပ်ပြီးတော့ရလက်ဆိုးခဲ့တာအဓိက Gabriel ရဲ့ဆုံးဖြတ်ချက်ပထမတစ်ချိန်ရှေးအတန်ကိုသူစဖြတ်ထုတ်ပြီးခဲ့တဲ့အချိန်မှာ form ပေးလိုက်တာကိုအဲ့ form ဘောလုံးကိုပြန်မစချင်တော့ထပ်ဖြတ်ထုတ်တဲ့အခါမှာ unnecessary workout ဖြစ်သွားတယ်နောက်ထပ်4မိနစ်အကြာလောက်မှာပဲနောက်ထပ်တစ်ချိန်အမှားထက်ကျူးလွန်နေ Theo Walcott ကို pressure ပေးကြတော့သူကအရန်ကို press တက်လုပ်တဲ့အခါမှာWalcott ရဲ့ pace ကအသက်30ကျော်ရှိသေးတောင်တုံမှန်ကစားမတွေတဲ့ပူမြန်တဲ့ကစားမမျိုးကိုသူ့အနေနဲ့မထိန်နိုင်တဲ့အခါမှာကွင်းလယ်မှာနဲ့သူဆွဲလှည့်လိုက်တဲ့အခါမှာမလိုအပ်ဘဲနဲ့ဆွဲလိုက်တဲ့အခါမှာနောက်ထပ်တစ်ချိန်ထပ်ပြီးအဝါကပြတယ်ဆိုတော့ဒုတိယကတော့ထားပါတော့ professional ကြဖောင်းတဲ့အလုံးမျိုးလို့ပြောလို့ရပေမဲ့ပထမအလုံးက unnecessary အဝါကဖြစ်သွားတဲ့အကြောင်း game က growing ဖြစ်နေတဲ့အနိုင်ကိုရဖို့အတွက် chance တွေစပြီးတော့ create လုပ်ဖို့ကြံကာရှိသေးတယ်ချက်ချင်းကြီးထန်းနေရောင်ဖြစ်သွားတယ်ဆိုတော့ Southampton ကတီဝိုကိုဦးဆောင်ကိုသွင်းနေဒုတိယပိုင်းမှာ Birmingham ကမိနစ်900ကျော်မှာပထမဆုံးချင်း open play ကနေ Birmingham ကိုသွင်းနိုင်တယ်ဒါသူတို့အတွက်တကယ်ကိုအခြေအနေတော်တော်ဆိုးနေတဲ့အချိန်မှာ Bukayo Saka ရဲ့ဂျူဘန်နဲ့တကူတော်စွမ်းရည်လေးကနေရတယ်ဒါတော့ပွဲပြီးကနေမှာRob Holding က Saka ရဲ့ free kick ကနေခေါင်းတိုက်လို့တိုင်ထိသွားတဲ့အချက်ကကန်ဆိုးသွားတယ်ဆိုပေမဲ့ overall performance ရကြည့်ရင် Arsenal ဟာတကယ်ကိုဖူးရပါနံပါတ်1 Arteta ရဲ့အသင်းဟာပထမပိုင်းမှာအဆအရမရှိနိုင်ဘူးဒုတိယပိုင်းမှာတော့ slightly improvement ဖြစ်လာတယ်ဒါပေမဲ့ကိုကစားမတစ်ယောက်ကထပ်ပြီးတော့တသင်းလုံးကို down ဖြစ်စေတယ်နောက်ကန်ကောင်းသွားတာကဆောင်းတဘက်ကရတဲ့ဂျင်နပူရပြီးတဲ့အချိန်မှာဝင်လာတဲ့အချိန်မှာ chance တွေ create လုပ်နိုင်တာကိုအသုံးမချတာလည်းပါတယ်ဒါပေမဲ့အဆအရဟာ Arsenal အသင်းနဲ့ Mikel Arteta တို့အပြောင်းလဲကြီးမားလုပ်ရမယ့်အခြေအနေမျိုးဒါဒီပွဲမှာ Birmingham ဂိုးပေါက်ပြန်တွေ့လာတာကနောက်ပွဲတွေအတွက်ရလက်ကောင်းနိုင်မယ့်အခြေအနေမျိုးရှိပေမဲ့နောက်ပွဲက Everton နဲ့အဝေးကွင်းrecent ပူပူနွေးနွေးမှာတကယ်ပွဲကြီးနှစ်ပွဲကိုနိုင်ထားတဲ့ Everton ပြီးရင် Manchester City နဲ့ League Quarter Final အိမ်ကွင်းနဲ့ Chelsea ကိုအိမ်ကွင်းထပ်ကန်ရမယ့်ခါမှာဒီပွဲစဉ်တော့မတိုင်ဘူး Mikel Arteta တောင်ဆုံးသက်သွားနိုင်တယ်ဒါကပထမပွဲနောက်ထပ်တစ်ပွဲကတော့ Leeds United က Newcastle ကိုတပြန်လန်ကစားပြီးတော့မှစတိုက်5ဂိုးသွင်းပြီးတော့ Marcelo Bielsa ရဲ့အသွင်နိုင်သွားတယ်တကယ်တမ်းကျတော့ Leeds ကိုကျွန်တော်ကြိုက်တဲ့အချက်ကဘာလဲဆိုဒီဘက်နှစ်တွေမှာကစားခဲ့တဲ့ကစားပုံမှာတော်တော်ကိုတည်ငြိမ်နေအခု Leeds ကတကယ်ကို attacking ကောင်းကစားနိုင်တဲ့အသင်းမျိုး Leeds ကပွဲစဉ်တိုင်းမှာ chance တွေတော်တော်လေး create လုပ်နိုင်တဲ့ at least 25 plus shoot ကိုသူတို့တသင်းတွေကတော်တော်ကိုစွမ်းဆောင်နေတာဒီနေ့ရာသီမှာအဲ့လိုမျိုးလုပ်နေတာ9ချိန်ပဲရှိသေးတယ် Leeds United တသင်းတွေက3ချိန်လာထားတယ် Aston Villa နဲ့ကစားတဲ့ပွဲမှာရော Arsenal နဲ့ကစားတဲ့ပွဲမှာရောအခုဒီကနေ့ Newcastle နဲ့ကစားတဲ့ပွဲမှာပါဒါပေမဲ့ Patrick Bamford အပါအဝင် Leeds United ကဒီ Newcastle နဲ့အပြန်အလှန်ကစားရင်းကထိုက်တဲ့တဲ့နဲ့သူတို့နိုင်သွားတယ်ဒီနေ့ပွဲမှာထုံးစံတိုင်းဂိုးတွေလည်းပေးထားရပေမဲ့ Leeds United ကတော့သူတို့အတွက်နောက်ထပ်ရလက်ကောင်းရတယ်ဖက်မှာ Fulham ကတော့ Brighton နဲ့ဂိုးမရှိသေးကြသွားတယ်ဒီညမှာ Fulham အတွက်2017နောက်ပိုင်းအင်ကွင်းမှာပထမဆုံးချိန်ဂိုးမရှိသေးကြတာပါ Scott Parker အနေနဲ့ Liverpool ကိုတီးကြပြီးတဲ့အချိန်မှာနောက်ထပ်ရလက်ကောင်းတစ်ခုရတယ်ဒါပေမဲ့သူတို့အနေနဲ့လည်းတကယ်လို့များဒီပွဲနိုင်ခဲ့ရင်သူတို့အတွက်အခြေအနေကောင်းနိုင်တယ်
နောက်ထပ် interesting က Everton နဲ့ Leicester City Leicester ဟာဒီနေ့ရာသီ73ပွဲကန်ထားရမှာသူတို့အနေနဲ့10ပွဲနိုင်9ပွဲရှုံးထားတယ်ရှုံးထားတဲ့9ပွဲမှာအဝေးကွင်းမှာ1ပွဲပဲရှုံးပြီးအိမ်ကွင်းမှာ4ပွဲရှုံးထားတယ်ဆိုတော့ဒါဟာ Arsenal လိုပဲ performance တော်တော်ကိုအိမ်ကွင်း performance ညံ့နေတယ် Brendan Rodgers ရဲ့အသင်းဟာကစားတာကောင်းတယ် away from home မှာပို solid ဖြစ်တယ်ပိုစုဖြစ်ပေမဲ့တကယ်တမ်းအိမ်ကွင်းကစားတဲ့ပွဲတွေမှာသူတို့ struggle ဖြစ်နေတယ် Everton က Richarlison ဦးဆောင်ကိုသွင်းတယ်နောက်တစ်ခုက Everton မှာ Mason Holgate တို့တကယ် out of position နဲ့ကစားရတဲ့ကစားမတွေခြေစွမ်းကောင်းတယ်လို့ Carlo Ancelotti တင်ကတဖြည်းဖြည်းနဲ့ယုံကြည်မှုအတိုင်းတာပြန်ရပြီးတော့ရာသီစက form လို့ပြန်ရနေတဲ့နောက်တစ်ယောက်ကတော့ Mason Holgate ကဒုတိယအနိုင်ကိုသွင်းလို့ Everton က secure နဲ့နောက်ထပ်3မှတ်ရတယ်ဆိုတော့သူတို့အတွက် next game က Arsenal ကိုအိမ်ကွင်းမှာကန်ရမယ်ဆိုတော့ပွဲကတော့ကြီးကောင်းပြီ Mikel Arteta အနေနဲ့ဂူဒီစင်ဘတ်မှာသွားပြီးတော့ဘယ်လောက်ထိဒုက္ခရောက်လဲနောက် West Ham နဲ့ Crystal Palace ပေါ်မှာတော့ Christian Benteke ကတကယ်ကို stupid ပေါ့သူကိုယ်တိုင်ပွဲအတွင်းမှာပါဝင်ပတ်သက်တဲ့ incident တော်တော်လေးများတယ် Palace ကစားတွေဟာတကယ်ကိုဒူးဒူးကြကြပြအခုဒီနေ့ရာသီအတွင်းမှာကိုယ်တိုင်ဂိုးသွင်းပြီးထုတ်ခံရတဲ့ကစားပွဲ3ပွဲရှိတယ်အဲ့3ပွဲလုံးက Palace ကစားတွေနဲ့ပတ်သက်တယ်တယောက်က Wilfried Zaha ပါ Southampton နဲ့ကစားခဲ့တဲ့ပွဲတုန်းကဂိုးသွင်းပြီးတော့ထုတ်ခံရတယ်နောက်ဆုံးတယောက်ကတော့ Benteke ပေါ့အခု West Ham နဲ့ကစားခဲ့တဲ့ပွဲမှာကိုယ်တိုင်ဂိုးသွင်းပြီးတော့ထပ်ထုတ်ခံရတယ်ဒါ West Ham အတွက်တော့ Sebastian Haller ဂိုးသွင်းပြီးတော့ဒီပွဲကတကူးစီတီးကြသွားတယ်ဒါပေမဲ့နောက်ဆုံးပွဲကတော့တကယ် interesting ပွဲက Liverpool နဲ့ Tottenham Hotspur ပါဒီပွဲကပေးသက်တည်မျှော်လင့်ထားလိုမျိုးတကယ်ပွဲကောင်းတစ်ပွဲတော့မဟုတ်ဘူး Liverpool က all position ရထားတယ်ဘယ်လောက်ထိရဆို 76% ထိရထားပြီးတော့တစ်ဖက်က Tottenham က20ကျော်ပဲရတယ် Liverpool အနေနဲ့ opposition area မှာချက်ပေါင်း40ကျော်လောက်ထိအချိန်မှာ Spurs က6ကြိမ်ပဲထိတယ်ဒါပေမဲ့ Mourinho ကို credit ပေးရမှာကအဲ့ထိတဲ့6ကြိမ်မှာသူတို့ဂိုးပေါက်ချင်း6တာ4ကြိမ်ထိသူတို့ရှိခဲ့တယ် Steven Bergwijn က2ကြိမ် Harry Kane 1ကြိမ် Son 1ကြိမ်အဲ့မှာ Son တကူရတယ် Spurs ကတော့ထုံးစံတိုင်း typical Jose Mourinho ရဲ့ defensive mindset performance နဲ့ပထမပိုင်း chance တစ်လုံးမရတယ်တကူးသွား Liverpool က all position all pressure all attacking ကစားပြီးတော့ Spurs ကတစ်ချိန်ပဲဂိုးမ Hugo Lloris ကနေ Lo Celso ကိုပေးတာကနေ Lo Celso ရဲ့ပေးတဲ့ဘောလုံးကလည်းတကယ်ကောင်းတယ် onside ပြတော့ Reece Williams နဲ့ Son နဲ့ကအပြိုင်မဲ့ Reece Williams ကခြေထောက်လေးတင်းနေလေးထွက်သွားတဲ့အခါမှာ Son က onside ဖြစ်သွားပြီးတော့အဲ့အလုံးကနေလှလှပသွင်းပြီးတော့ 1-1 ဖြစ်သွားတယ်ပွဲအတွင်းမှာ Liverpool ကဒီအနိုင်ရဖို့တကယ်ကိုကြိုးစားတာဒါပေမဲ့ Liverpool ပထမအလုံးကလည်း stop ပြီးပဲ Mohamed Salah ကန်လိုက်တဲ့လုံးက looping ball နဲ့ဂိုးတွေဝင်သွားတယ် Salah အတွက်နောက်ထပ် on form ဂိုးရတယ်ပြီးတော့မှတပွဲလုံးတိုက်တာနဲ့ Trent ရော Andy Robertson ရော limited cross ဖြစ်အောင်လို့ဘက်က Tottenham ကတော်တော်လေးကိုလှုပ်ထားတယ်ဘာကြောင့်လဲဆိုတော့သူတို့ဆက်တက်ကိုယ်တိုင်က Sissoko ကညာဘက်တစ်ဖက်က Steven Bergwijn ကဘယ်ဘက်ထားပြီးတော့ Liverpool ရဲ့တောင်ပန်တွေကိုသူတို့ထိန်းချုပ်ဖို့ chance တွေတိတ်မပေးရအောင်ဒါပေမဲ့ Liverpool ဟာဒုတိယပိုင်းမှာသူတို့ရဲ့ play style တိုင်းကောင်းသွားနိုင်တယ်သူတို့ရဲ့ကစားကွက်ကိုသူတို့ယုံကြည်တယ်သူတို့ရဲ့ဆက်တက်ကိုသူတို့ယုံကြည်တယ်ဆိုတော့ Jurgen Klopp ရဲ့အသင်းဟာ time and again pressure ပေးနေ Liverpool အနေနဲ့ chance တွေလည်းရလာတယ်ဒီနေရာမှာ Sadio Mane ရဲ့ကန်သွင်းမှုတစ်ချက်တိုင်ထိသွားတယ်တချို့ half chance လေးတွေလည်းရှိတယ်ဒါပေမဲ့ Spurs အနေနဲ့ regret ဖြစ်စရာအချက်ကဘာလဲဆိုတော့ Steven Bergwijn လွတ်သွားတယ်ဒုတိယပိုင်းဆက်စားခြင်းလွတ်သွားတဲ့အခွင့်အရေးတစ်ချိန်မိနစ်60ကျော်မှာလွတ်သွားတဲ့ဒီတစ်ချိန်ဘာထိသွားတာရဲ့ Harry Kane ရဲ့ corner ကအပိုင်တိုက်ခွင့်ရတာဂိုးပေါ်ကျိုးသွားတယ်ဒီ chance 3ချိန်ဟာ Tottenham အတွက်တကယ်ကို second goal third goal fourth goal ထိရနိုင်တယ်ဆိုတော့ဒါဟာ Spurs အတွက်တော်တော်ကိုနောင်တရစရာဖြစ်သလို Liverpool အတွက်လည်းနည်းနည်းလေးကန်ကောင်းသွားတယ်ဒါပေမဲ့ overall performance ရ Liverpool ကtotally dominate လုပ်ထားသလိုပထမပိုင်းဆိုရင် Liverpool ကတော်တော်ကောင်းတာရဘာကြောင့် champion အဆင့်ချမ်းရှိတယ် Jurgen Klopp အသင်းကဘာကြောင့်ဒီလောက်ကောင်းလဲဆိုတော့သူတို့ပြသခဲ့တာပထမပိုင်းမှာကစားခဲ့တဲ့ခြေစွမ်းဒါပေမဲ့အနိုင်ကိုတော့နောက်ဆုံးမိနစ်90မှာရတယ် Firmino ခေါင်းတိုက်သွင်းတာဟာ Jose Mourinho အတွက်ခေါင်းတိုက်အနိုင်ကိုသွင်းတာ3ချိန်ပဲသူရှိသေးတယ်2006တုန်းက Chelsea မှာဂိုင်းတုန်းကတစ်ချိန်2016တုန်းက Manchester United မှာဒီချိန်နဲ့အခုဒီချိန်3ချိန်ပဲရှိတယ် Spurs အနေနဲ့ master plan နဲ့ Jose Mourinho ရဲ့ classic counter attack နဲ့တကယ်ကိုစနစ်တကျorganize ကောင်းနဲ့ကစားနိုင်ခဲ့ပေမဲ့ Jurgen Klopp အသင်းကလည်းသူ့ရဲ့ game plan တိုင်းအကောင်းဆုံးကစားတယ်ဒီညမှာပွဲပြီးမှာတော့ Mourinho က the best thing လို့ဘာညာဆိုပြီးတော့သူကတော့ cherry shake ပဲပြောတယ်ဒါပေမဲ့ Tottenham ဘက်ကအမှန်တိုင်းပြောရင်သူ့ရဲ့ plan ရတော့ကောင်းတယ်ဒါပေမဲ့ Liverpool က dominate လုပ်ထားတယ်ဒါပေမဲ့ chance တွေ create အပိုင်းမှာဒုတိယဂိုးတတိယဂိုးသူတို့မလုပ်နိုင်မဲနဲ့ game မလုပ်နိုင်တာလည်းအပြောင်းလဲဖြစ်သွားပေမဲ့ Liverpool နဲ့ Jurgen Klopp တွေ tight တဲ့နိုင်ပွဲဆိုတော့ Jurgen Klopp တွေ66ပွဲဆက် Premier League မှာအင်ကွင်းရှုံးပွဲမရှိစံချိန်ကိုဆက်တင်ထားတယ်ဒါဟာ Jurgen Klopp နဲ့ Liverpool တွေတကယ်ကိုအမခံမှတ်တမ်းပဲဆိုတော့ Klopp အနေနဲ့ Champion တို့မှာရှိထိုက်တဲ့ခြေစွမ်းမျိုးကိုဆက်ပြီးပြသထားတဲ့အနေထားပါနောက်တစ်ခုကတော့အခု England Premier League မှာပွဲစဉ်73ပွဲအပြီးမှာ Liverpool က10ပွဲနိုင်4ပွဲတည်တပွဲရှုံးပြီးတော့ရမှ28မိနစ်ထိပ်ကိုတက်လာတယ် Spurs အနေနဲ့တော့ Everton ကိုရှုံးပြီးတဲ့ချိန်ဒါပထမဆုံးချိန်ရှုံးတာသူတို့က25မိနစ်ဒုတိယ Southampton က24မိနစ်တတိယ Leicester City က24မိနစ်စတုတ္ထဒါသူတို့နှစ်ယောက်က goal difference กว่าပြီးတော့မှ Everton ကနိုင်ပွဲပြန်ရတော့အဆင့်5 23မိနစ်တက်လာပြီး
ပြီးတော့ Chelsea ကရှုံးပွဲကြောင့်22မှတ်နဲ့အောက်ကျသွားတယ်နောက် West Ham ကလည်းတေးကြတော့22မှတ် Man City ကတေးကြပြီးတော့အဆင့်8နဲ့ Manchester United ကတော့တပွဲရောကစားထားတယ်တကယ်လို့များတပွဲမို့သူတို့နှစ်ပွဲပေါ့အစောပိုင်းတော့တပွဲရဲတကယ်လို့များ Sheffield United ရဲ့ပွဲမှာအခြေအနေကောင်းသူတို့နဲ့အတိုင်းအတာတစ်ခုရှိတယ်ဒါက Premier League မှာလက်ရှိအခြေအနေပါဂိုးအများဆုံးတွင်းထားသူများစင်ကိုကြည့်ရင်ဒီ Son ရဲ့ Mohamed Salah ရဲ့ Dominic Calvert-Lewin ရဲ့3ယောက်က17ဂိုးစီသွင်းပြီးထိပ်ဆုံးမှာရှိတယ်သူ့နောက်မှာ Jamie Vardy က10ဂိုး Harry Kane တို့ Patrick Bamford တို့က9ဂိုးစီသွင်းထားပြီးတော့ဒါ Premier League ရဲ့အခြေအနေပါဆိုတော့ပြည်သက်တွေကရောဘယ်လိုမြင်လဲ Arsenal ရဲ့ပွဲက Mikel Arteta ရဲ့ discipline အားနည်းမှုကအသင်းကို coach ဖြစ်စေတဲ့အကြောင်းပေါ်ဘယ်လိုမြင်လဲနောက် Tottenham ပွဲမှာ Mourinho ရဲ့ plan ကဘယ်လောက်ထိကောင်းခဲ့လဲလီဗာပူးကရောဘယ်လောက်ထိချန်ပီယံချီစွမ်းပြသခဲ့လဲလက်စတာကရောခမန်းရခတ်တဲ့အခြေအနေပေါ်ရောဘယ်လိုမြင်လဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်